ဲ့သူဟေရှာ60ခန်းကြီး60အငယ်1ကနေပြီးတော့ခုနှစ်အထိကိုအရင်ဆုံးဖတ်စေခြင်းနဲ့သင်ချလို့လင်းလို့သင်ဤအလင်းရောက်လာပြီသာရဖျားဤဘုံတော်သည်သင်ဤအပေါ်မှာပေါ်ထွန်းလျက်ရှိ၏ကြည့်ရှုလို့မောင်မိုက်သည်မြေကြီးကိုဖုံးလွှမ်းလိုက်ပြီသူသောမောင်မိုက်သည်လူသောဖုံးလွှမ်းလိုက်ပြီသို့တော်လေသင်ဤအပေါ်မှာသာရဖျားသည်ပေါ်ထွန်းတော်မူ၍ဘုံတော်သည်သင်ဤအပေါ်မှာတပါအမျိုးသားတို့သည်သင်ဤအလင်းတော်၎င်းရှင်ဘုရင်တို့သည်သင်၌ပေါ်ထွန်းရန်ရောက်လာကြလိမ့်မည်အရရက်တို့မျောကြလောခတ်သိန်းတို့သူတို့သည်စုဝေး၍သင်ထံသို့လာကြ၏သင်ဤသားသမီးတို့သည်အဝေးကလာ၍သင်ဤအနာမှာမွေးစားခြင်းကိုခံရကြလိမ့်မည်ထိုအခါသင်သည်ကြောက်ရွံ့ခြင်းနှင့်ရှင်လန်းခြင်းရှိလိမ့်မည်နှလုံးတုန်လှုပ်၍ဝမ်းမြောက်လိမ့်မည်အကြောင်းမူကားသမုတ်တရားဤကြွယ်ဝခြင်းသည်သင်ဘက်သို့ပြောင်းလဲ၍တပါးအမျိုးသားတို့ဤစည်းစိမ်သည်သင်လက်သို့ရောက်လိမ့်မည်ကလောက်များနဲ့မီဒရန်ပြီအဖာပြီမှဖြစ်သောကလောက်မျိုးတို့သည်တင့်ကိုနှံ့ပြကြလိမ့်မည်ရှေဘပြီသားအပေါင်းတို့သည်လာကြလိမ့်မည်ရွှေနှင့်လိုပန်ကိုစောင့်ခဲ့ကြခြားရပြဤဂုံကျေးစုတို့ကိုဝမ်းမြောက်စွာချီးမွမ်းကြလိမ့်မည်ကေဒါပြီသိုးစုအပေါင်းတို့သည်တင့်ထံမှစုဝေးကြလိမ့်မည်နဗယုတ်ပြီစိတ်တို့သည်သင်ဤအမှုကိုဆောင်ရွက်၍နှစ်သက်ဖွယ်သောလက္ခဏာနှင့်ငါဤရစ်ပလင်ပေါ်သို့တကြလိမ့်မည်ငါဘုံသင်ရှာရဗိမှန်ကိုငါသည်တာ၍ဘုံပွင့်စေမည်အာမင်ဟေရှာယ60ကဣသရေလနိုင်ငံကိုဖျားသခင်ကဘုံတော်နဲ့ဆိုင်တဲ့ prophet ပြုချက်ဖြစ်တယ်ဖျားက prophet ပြုချက်တွေအမျိုးမျိုးကျမ်းစာထဲမှာရှိတယ်အချို့ prophet ပြုချက်တွေကသူတို့ကိုစွန့်ပစ်မယ်ဆိုတဲ့ prophet ပြုချက်တွေရှိတယ်အချို့သော prophet ပြုချက်တွေကသူတို့ကိုပြန်ပြီးသိမ်းဆီးမယ်ဆိုတဲ့ prophet ပြုချက်တွေရှိတယ်။အချို့သော prophet ပြုချက်တွေကသူတို့ရဲ့အနာဂတ်နဲ့ပတ်သက်ပြီးဖျားပြောတာတွေရှိတယ်။ဣသရေလလူတွေက prophet ပြုချက်အမျိုးမျိုးကျမ်းစာထဲမှာကျွန်တော်တို့မြင်တွေ့ရတယ်။ဒါပေမဲ့အဲ့ဒီထဲမှာဟေရှာယ60ကတော့အလွန်ထူးခြားတဲ့ prophet ပြုချက်ဖြစ်တယ်။ဘာလဲဆိုဖျားကသူ့ဘုံတော်နဲ့ပတ်သက်တဲ့ prophet ပြုချက်ဖြစ်တယ်။အဲ့ဒီအရာကဣသရေလလူတွေနဲ့လည်းဆိုင်တယ်လို့ကျွန်တော်တို့နဲ့လည်းဆိုင်တဲ့ prophet ပြုချက်ဖြစ်တယ်။ hallelujah မေဆွေတိလာတင်းနေကျမကဖရာဘုံတော်ပေါ်ထွန်းထင်ရှားဖို့ရန်အတွက်ဒီနေ့အသက်ရှင်နေတဲ့သူတွေဖြစ်တယ်။ဒီနေ့ကျမတို့ကေတင်ချင်းရပြီးတော့ဘာကြောင့်မလို့များကျမတို့တခါလေးကောင်းကင်မသွားတာလေလို့စဉ်းစားဘူးတဲ့သူရှိလား။ကျမဆိုစဉ်းစားဘူးတယ်။ဖရာကမေးတယ်။ကိုရောဘာဖြစ်လို့ကေတင်ချင်းရပြီးတော့ကျမတို့တခါလေးကောင်းကင်မပို့လိုက်တာလဲ။တခါဘာဖြစ်လို့မြေကြီးမှာထားထားသေးတာလဲ။မြေကြီးမှာနေရတာအတိတ်ပဲမရှိဘူးဆိုဘာဖြစ်လို့ကျမမြေကြီးမှာအသက်ရှင်ရအောင်မလဲဖခင်ကပြောတယ်ငါဘုံတော်အတွက်မြေကြီးမှာသင်ဟာအသက်ရှင်နေတာဖြစ်တယ်ဟာလေလုယာဒီနေ့သင်နဲ့ကျမအသက်ရှင်နေတာဒီဖခင်ဘုံတော်ထင်ရှားဖို့ရန်အတွက်ဖြစ်တယ်အဲ့ဒီတော့ကျမတို့ကကိုယ်အသက်ရှင်နေတဲ့အတိတ်ပဲကိုကောင်းကောင်းသိဖို့လိုအပ်တယ်ဟေရှာယ60ကိုလည်းသိဖို့ရန်တော်လိုတယ်ဘာဖြစ်လို့ဆိုဒါဟာသင်နဲ့ကျမအတွက် prophet ပြုချက်ဖြစ်တယ်ဖခင်ဘုံတော်နဲ့ဆိုင်တဲ့ prophet ပြုချက်ဖြစ်တယ်ဖခင်ကကျမတို့ကိုဂတိပေးထားတဲ့အရာဖြစ်တယ်ဖခင်ကမြေကြီးမှာနေတဲ့အခါမှာသာမန်ပဲကျမတို့ကိုအသက်ရှင်ပြီးတော့ဘဝကိုကုန်ဆုံးစေချင်တာမဟုတ်ဘူးသူရဲ့ဘုံတော်ထင်ရှားပြီးတော့အသက်ရှင်စေချင်တာဖြစ်တယ်အာမင်ဒါကြောင့်မလို့ဟေရှာအခန်းကြီး60အငယ်1မှာဒီလိုပြောတယ်ကြည့်ရှုလို့မှောင်မိုက်သည့်မြေကြီးကိုဖုံးလွှမ်းလိုက်မယ်ဟုတ်တယ်လောကမှာအခုချိန်မှာမှောင်မိုက်တွေများစွာကလောကကိုဖုံးလွှမ်းထားတယ်ကျမတို့သတင်းတွေဖွင့်ကြည့်ရင် TV တွေဖွင့်ကြည့်ရင်အခုခေတ်မှာတော့ Facebook တွေကိုကျမတို့ကြည့်ရင်သတင်း channel တွေကိုကျမတို့ဖွင့်ကြည့်ရင်ဘာပဲမြင်ရလဲဆိုရင်မှောင်မိုက်တွေပဲကျမတို့မြင်ရတယ်ယောဂါတွေကတ်ဆိုးတွေဘုံဖောက်တဲ့အရာတွေ terrorism တွေဟုတ်လားတပ်ဖြတ်တဲ့အရာတွေ crime တွေရာဇဝတ်မှုတွေမတရားကျင့်တဲ့အရာတွေသက်သက်အဲ့ဒီအရာတွေကမိုလ်လိုပေါက်နေတဲ့ခေတ်ကြီးဖြစ်တယ်ဟုတ်တယ်နော်တည်င်းအစိုးကနေ့တိုင်းမှာအသက်ရှိတယ်ဟုတ်လားမဟုတ်လားအန်အိုးစရာကောင်းလောက်အောင်စိုးတဲ့အရာတွေကတနေ့ပြီးတနေ့ပို့ပို့စိုးလာတယ်ဒီခါလေးမှာသူတို့ရဲ့စိုးတဲ့အရာတွေကိုပြန်ပြီးကြည့်လိုက်ရင်လောကမှာဒါမျိုးရှိသေးလားလို့တော့ကျွန်တော်တို့ဒီခါလေးခံစားမိတာဖြစ်တယ်ဒါပေမဲ့အဲ့လိုမျိုးမှောင်မိုက်တွေကထူထပ်နေပေမဲ့လေအခုကျမတို့အဲ့ဒီကြားထဲမှာနေတဲ့အခါအချို့လူတွေကစိတ်သက်ကြတယ်အချို့လူတွေက depression တွေဝင်တယ်အချို့တွေကအဲ့ဒါတွေကိုမြင်ပြီးတော့ဟာလောကမှာအသက်ရှင်ခြင်းစိတ်တောင်မရှိတော့ဘူးခက်ခဲလိုက်တာယောဂါတွေထူလိုက်တာเนาะအခုကကုသယောဂါတွေကเนาะ
လူလူချင်းထိရင်တောင်မှကူးဆက်တဲ့ယောဂတွေနော်ချောင်းဆိုးတဲ့အရာကနေစကားပြောတဲ့အရာကနေကူးဆက်တဲ့ယောဂတွေအဲ့ဒါတွေဖြစ်လာတဲ့အခါမှာကျမတို့ထင်တယ်ဟာလောကမှာအသက်ရှင်ရတာဘာကြောင့်မလို့လဲခက်ခဲလိုက်တာဒုက္ခရောက်လိုက်တာပြဿနာတွေများလိုက်တာဟာငွေကြေးတွေခက်ခဲတဲ့အခါမှာလေလောကမှာအသက်ရှင်ရတာခက်ခဲလိုက်တာကျမတို့မောင်မိုက်ထုတ်ကြီးကိုပဝင်းကျင်မှာမြင်နေရတာဖြစ်တယ် ဒါပေမဲ့ဘုရားကဂရုပေးထားတယ်။မောင်မိုက်ကညည်ကြီးကိုဖုံးလွှမ်းလိုက်မယ်။ထပ်ပြီးတော့လည်းပြောထားတယ်။ထူးထပ်သောမောင်မိုက်။ရိုးရိုးထူထပ်တာမဟုတ်ဘူး။အလွန်ထူထပ်တဲ့မောင်မိုက်ဖြစ်တယ်။ဒါပေမဲ့အဲ့ဒီမောင်မိုက်ကလူအများကိုဖုံးလွှမ်းလိုက်မယ်။အာမင်။ဒါပေမဲ့နောက်မှာပြောတယ်။သို့တော်လည်းတင်းအပေါ်မှာသာဝရဘုရားဒီပို့ထွန်းတော်မူ၍အရေးကြီးတဲ့အရာကအဲ့ဒါဖြစ်တယ်။ဘုရားရဲ့
ော့မောင်မိုက်နေမှာပဲဖြစ်တယ်ပြဿနာတွေကတော့မောင်မိုက်နေမှာပဲယောဂါတွေကတော့ရှိမြဲရှိနေအောင်မှာပဲဟုတ်လားပြဿနာတွေ crime တွေကတော့ရှိမြဲရှိနေအောင်မှာပဲဒါပေမဲ့အဲ့ဒီအသေးသေးမှာအခြေအနေတွေပေါ်မှာဘုရားရဲ့ဘုန်းတော်ကပေါ်ထွန်းမှာပဲသက်အပေါ်မှာဘုရားရဲ့ဘုန်းတော်ကပေါ်ထွန်းမှာဖြစ်တယ်အာမင်မိတ်ဆွေတိလာသက်ဟာဘုရားရဲ့ဘုန်းတော်ခံရခွက်ဖြစ်တယ်အတူတပြည့်ခရစ်တော်ကိုမိမိကဲတဲ့ပါရှင်ပြည့်ယုံကြည်ထားတဲ့လူသားတွေဟာခရစ်တော်ရဲ့ဘုန်းတော်ထင်ရှားတဲ့ခွက်ဖြစ်တယ်။အဲ့ဒီတသက်အပေါ်မှာဘုရားကသူ့ရဲ့ဘုန်းနဲ့လွှမ်းမိုးခြင်းနဲ့ဘုရားကသူ့ရဲ့ဘုန်းသူ့ရဲ့ဘုန်းနဲ့သင်ပေါ်မှာထင်ရှားခြင်းနဲ့ဒီနေရာမှာပြောတယ်ထာဝရဘုရား၏ဘုန်းတော်သည်သင်အပေါ်မှာထင်ရှားလျက်ရှိလိမ့်မည်။မောင်မိုက်တွေကဘလောက်ပဲထူတတ်ပါစေဘုရားရဲ့ဘုန်းတော်ကသင်အပေါ်ကနေထင်ရှားလျက်ရှိမှာဖြစ်တယ်။ကျမနဲ့တပြောငါ့ဘုန်းမှာဘုရားဘုန်းထင်ရှားမယ်။ဒါကြောင့်မလို့ကျမတို့ကမောင်မိုက်တွေကိုကြောက်စရာမလိုဘူးဖြစ်တယ်။ဟာမေယောဂါတွေကိုသင်ကကြောက်စရာမလိုဘူးဖြစ်တယ်။ဒုက္ခတွေကိုသင်ကကြောက်စရာမလိုအဲ့ဒီတိမသင်ကလုံးပါပါသွားမှာမဟုတ်ဘူးအဲ့ဒီတိမသင်ကမောင်မိုက်ထဲမှာနေထိုင်ရမယ့်သူမဟုတ်ဘူးသင်ကအဲ့ဒီမောင်မိုက်ကိုမောင်းထုတ်မယ်အလင်းဖြစ်တယ်ဟာလေလုယာဟာလေလုယာသင်သိတာသင်ရှိတဲ့နေရာမှာလေဖခင်ရဲ့ဘုန်းတော်ကတက်ရောက်ပြီးတော့အပြောင်းလဲတွေဖြစ်လာမှာဖြစ်တယ်သင်တာမန်လောကမှာမွေးဖွားခြင်းခံရတဲ့သူမဟုတ်ကျမအဲ့လိုမျိုးပြောလို့ရှိရင်အချို့လူတွေကမြင်တယ်အာဆရာမကြီးကြီးကျယ်ကျယ်တွေအရင်ပြောတာပဲနင်ညီကောင်မောင်မတို့ကျမပြောတဲ့အရာတမန်တရားဖြစ်တယ်ဒီတမန်တရားကိုမိတ်ဆွေယုံမယ်ဆိုအဲ့တမန်တရားအတိုင်းသင်သက်တာကဖြစ်လာလိမ့်မယ်ဒီတမန်တရားကပေးတဲ့ဂတိတော်အတိုင်းသင်ဖြစ်လာလိမ့်မယ်မိတ်ဆွေဟာအကြောင်းမဲ့ဒီမြေကြီးမှာရောက်နေတာမဟုတ်ဘူးဖြစ်တယ်မိတ်ဆွေအပေါ်မှာဘုရားဘုန်းထင်ရှားပြီးတော့အပြောင်းအလဲတွေဘုရားသခင်လုံမမို့လို့သင်ဟာအသက်ရှင်နေတာဖြစ်တယ်ဟာလေလုယာဒါတော့အငဲတက်မှာဒီလိုပြောတယ်သင်ထလို့လင်းလို့တဲ့ဤအလင်းရောက်လာပြီဟာမေအဲ့တော့ဘုရားကသူ့ရဲ့အလင်းကိုတင့်အလင်းကဲ့သို့ဘုရားကပေးတာဖြစ်တယ်သူ့ဘုံတော်ကိုတင့်အပေါ်မှာတင်ခြင်းအပြင်အဲ့ဒီဘုံကတင့်ရဲ့အလင်းဖြစ်လာတယ်ဟာလေလုယာဒါပေမဲ့ဒီကျမ်းစာအရင်ကောင်းတယ်အရှိမစကားနှခုဘုရားကအရင်ပြောတယ်ပြီးမှတင့်အလင်းရောက်လာပြီလို့ဘုရားကပြောတယ်အရှိမပြောတဲ့စကားပါလေတင့်ထလို့တယ်ထလို့ဆိုတာအိတ်နေတဲ့လူကိုထခိုင်းတာwake up လောက်လာအိမ်နေတဲ့လူထပါတယ်ဖခင်သခင်ကပြောတယ်ဖခင်ဘုန်းကတဲ့အပေါ်မှာလင်းမို့တဲ့အိမ်နေလို့မရဘူးဖြစ်တယ်သင်ကဘာမှမသိပဲနဲ့နေနေလို့မရဘူးဖြစ်တယ်သင်ထဖို့ရန်အတွက်လိုအပ်တယ်အမေဒုတိယတစ်ခုသင်လင်းမို့ရန်အတွက်လိုအပ်တယ်ကျမတို့ကတစ်ခါလေးကြိုက်အလင်းတော်ရှိတယ်ဒါပေမဲ့ကြောက်ရွံ့ခြင်းအောက်မှာကျမတို့ရဲ့အလင်းကိုဝတ်ထားတယ်ဒါဆိုရင်သင်ကဖခင်ရဲ့ဘုန်းကိုပြတာလို့မရဘူးဖြစ်တယ်သင်ဘုရားရဲ့ဘုန်းတော်ခံရခွက်ဖြစ်တယ်။သင်ရဲ့အလင်းကိုလူတွေရှေ့မှာပြဖို့ရင်တည်းသင်ထဖို့လိုတယ်။သင်လင်းဖို့ရန်အတွက်လိုတယ်။တနည်းအားဖြင့်ဒီအရာကဘာကိုပြောတာလဲ You need to take your rightful place ။သင်ရဲ့မှန်ကန်တဲ့နေရာမှာသမတ်တရက်ဖို့ရန်အတွက်လိုအပ်တယ်။ Hallelujah ။ဒီနေ့မှာရှိတဲ့လူတိုင်းကိုဘုရားကထားထားတဲ့မှန်ကန်တဲ့နေရာရှိတာဖြစ်တယ်။လူတိုင်းအတွက်ဘုရားကမှန်ကန်တဲ့နေရာရှိတယ်။ဒါပေမဲ့ကျမတို့ကအဲ့ဒီနေရာမှာမတ်တမရက်ဘူးဆိုရင်အဲ့ဒီနေရာကမောင်မိုက်နဲ့ထူထပ်နေအောင်မှာပဲဖြစ်တယ်။ထူသောမောင်မိုက်ကလွတ်မိုးနေအောင်မှာပဲ။ဒါပေမဲ့အဲ့ဒီအနေအားမှာကျမတို့ကထပြီးတော့အလင်းလင်းမယ်ဆိုရင်ပြောပါဦးထပြီးအလင်းလင်းဘုန်းတော်ထင်ရှားလာမယ်။ဟာလေလုယာ။ဖယားသခင်ဘုန်းတော်ဟာသင်အပေါ်မှာပေါ်ထွန်းလျက်ရှိတယ်။အထူးသဖြင့်ဒီကာလထာဝရဖယားချင်းချက်ထားတဲ့ဒီလိုကာလမျိုးမှာမေဇွေတိလာဖခင်ကသူ့ရဲ့ကာလနဲ့သူအလုပ်လုပ်တဲ့ဖခင်ဖြစ်တယ်
Payaga Bedoma took Galam Hode a chamber, so be your alum look. A mierame. Payaga do a chamber to sound. The Mahonga Lama, Payaganga, Yipuzo Rekama, three sun in a buzo kine. The Metamete Gala Yaude Kama, Payaganga, Yikango, Eddie, three sun in a two will lemakano, Payaganga. Took Galam Hodo. I met the Mete Yangi, a chamber billy, a chul luriga, three sun account near a twin a yipuzo ni did. Payan lakana, lemakano. Pablo took Gala Mahodo Lupide. Adi Galama, Yeshua, a twill colonne du regabe, Conochin Kanzayar. Ame, Pablo, Adi Galama, Paya Lulu de Ayapianilo. Hallelujah. Tame Payat Ginga, a cook Galama, do ye bone on it, Lulu Chenapide. Di Gala, Paya bone on Tinshare Galapide. Di Hesha Chose, a cook Gala de Piat can be on it up today. Paya bone no hat, then a poma, poor Tonya Shivi. Tukala yawinli niko manmaru tingale, chozazia malu. Tukala ma, payaye alone lode ayaga, a sentence sheet up today. Sang yadima eva zelo, buduma su damsia malu. Tu yadi alike, ema webjede. Ame, dilobe, tomorrow a paya bono, ten share kalama, payaye bono ga, nia juma webjede. Hallelujah. Tomorrow, you get the Naga Bale, Suro, and if you have bone or Tinshare Galago, Matti Vene, a Tashime, so you don't know your account. A choluriga, pay up bone or Tinshare Galama, pay up a lolo me a yarigo, Matti Vene, a Tashini jar, Nico Manuara, Jama Abbe Biazi, then Talo, Lilo, Te Ale, Yaulavi, Tara Piae Bono di, then a boma, Botulia Shibi. And in Dicala, pay up bone or Tinshare Galam. Tomorrow, Messrs. Army, Pablo Name Lacanari, the Lopjaniale. American make a conference, ma. Pablo Name Lacanari, the Tibiale. Name Lacanaban, Susuban Tonya Jopier, American make a conference, ma. That they cane a yago, tomorrow Lure, Nayoga Nyane, Sure Yao, Jito, Hare Yao, Susuban Tonya Joshi. Pablo Name Lacanari, the Lopopo di Pianiale. Paya Bonoga, Di Galama, Nea Unelo Pede, Di Galaha, Paya Bono Alolo de Galab Jede, Di Seedsenga, Payagan Glory Season Pede, Ame, Payaga Tue Bone, Tukora Intenshachen up Jede. Payagan Bono Swabale, Payagan Chichen, Payagan Goro Rango Biogena, Payaga Tuko Dine, Alone Lonely Galab Jede. Hallelujah. Any Yago Chimaroga Mati Jojum Bubido at the Shilomia, Besue, Pinashia on Chimaro, Kala Chango, Tibi, Pinechabi, Attachin, that they do repia. Ame, they have Pinashim Manesoe, the Chain Bales, or Tibido, Attachin, they do Pilame. Paya Bono Tinshare Kalama, a Mao Chowney, they did so you take Jared and the Kukuro Manibi. Come on, Dikala, Paya Bono, Tinshare Kalab today. Paya Bono Tinshare Galab today. Paya Bona, not Boma Nia Unity. Ame Paya Bono, then dress in the Shinity. Di Galaha, di season ha, di yadi ha. Paya, do a bone on it. Now, so no Galama, do bono go to go right Tinshazi map today. Ame Paya, do you ain't no go, do a bone a peepy map today. พระฤาษีโซดีกาลาหาพญาทิกินโกไทอลุลุชินะกาลาဖြစ်တယ်တပိမဲ့จ้ําသာအသိကောင်းတယ်ဒီလိုပြောတယ်ဖះသူကိုไทတယောက်တည်းအလုံးမလုပ်ဘူးဖြစ်တယ်သင်ထပါသင်လင်းပါသင်အလင်းရောက်လာပြီဖះကသူတယောက်တည်းအလုံးမလုပ်ချင်ဘူးသူနဲ့အတူအလုံးလုံးမဲ့သူတွေကိုရှာနေတာဖြစ်တယ်ဟေရှာအခန်းကြီး 6စေအငယ်19ကနေပြီးတော့ဖတ်စေခြင်းနဲ့နောက်တစ်ဖန်နေ့အချိန်၌သင်ဤအလင်းသည်နေပေးသောအလင်းမဟုတ် Nya ache nile, la yon di tingo malinzia. A down muga tara piadi, ten night tara ale. Ten e piad kindi, ten e bong de ye, pietomuli. Canali yaba, tima piaga bure. Tu dia be bong tin shama moho. Babiole dima. Tara piaga, ten ye a limjale. Pia tu dia re tin shamo. Ten e a tu tin shama piade. Payaga ten a limbi. Hallelujah. Hame Tara Piaga ten ye bone de ye. Tea tamendumo, Payaye bone de ye. Hallelujah.
ဆက်ဖက်ရအောင်နောက်တစ်ဖန်သင်ဤနေသည်မဝင်ရဘာလို့လဲဆိုဘုရားကံသင်ရဲ့ဘုံဖြစ်တဲ့အတွက်ကြောင့်သင်ဤလက်သည်လည်းမဆုပ်ရထာဝရဘုရားသည်သင်၌ထာဝရအလင်းဖြစ်တော်မူ၍စိတ်မသာညှိတွားရာကာလကုန်လေပြီသင်ဤလူအပေါင်းတို့သည်ဖြောင့်မတ်၍ငါကိုယ်တိုင်စိုက်၍ပြုစုသောပြိုးပင်ဖြစ်ရလိမ့်မည်သူငယ်တယောက်သည်လူတစ်ထောင်ဖြစ်လိမ့်အာနေသောဒုတယောက်သည်အာကြီးသောလူမျိုးဖြစ်ရလိမ့်မည်ငါထာဝရဘုရားသည်အချိန်ရောက်လင်ထိုအမှုကိုနှိုးဆော်မည်အာမင်အဲ့ဒီမှာဘာပြောလဲဆိုဘုရားသခင်ကတဲ့လူအပေါင်းကိုတဲ့ဖြောင့်မတ်စေပြီးတော့သူ့ဘုံပွင့်မို့ရန်အသွဆိုင်ပြုံးမယ်ဘုရားကသူ့ဘုံပွင့်မို့တဲ့သူတယောက်တည်းအလုံးလုံးမှာမဟုတ်လူတွေနဲ့အလုံးလုံးမှာဖြစ်တယ်အထူးသဖြင့်ဒီမှာထိုင်နေတဲ့ယုံကြည်ခြင်းရှိတဲ့လူတွေနဲ့အလုပ်လုပ်မှာဖြစ်တယ်။ဒီမှာထိုင်နေတဲ့ဘုရားဘုန်းကိုစံငတ်တဲ့လူတွေနဲ့ဘုရားကအလုပ်လုပ်မှာဖြစ်တယ်။အာမင်။သင်ကသူ့ဘုန်းတော်ထင်ရှားဖို့ရန်အတွက်သူ့ဘုန်းတော်ပွင့်ဖို့ရန်အတွက်စိုက်ပျိုးခြင်းခံရတဲ့အပင်ဖြစ်တယ်။သမီးအဲ့ဒီမှာဒီမှာထပ်ပြောတဲ့အရာပါလေ။သူငယ်တယောက်ဒီလူတစ်ထောင်ဖြစ်ရလိမ့်မယ်။ဘုရားခင်ကလူတွေကိုအသုံးပြုမှာဖြစ်တယ်။ဖယားကလူမပါဘဲနဲ့သူ့ဘုံတော်ထင်ရှားမှာမဟုတ်လူကိုဖယားခင်ကရှာနေတယ်တဲ့သူငယ်လေးတယောက်ဖြစ်ကောင်းဖြစ်လိမ့်မယ်သူငယ်ဆိုဘာလဲဘာမှမသိတဲ့လူဖြစ်တယ်သူငယ်ဆိုကလေးကိုပြောချင်တာဒါပေမဲ့အဲ့ဒီသူငယ်ကဘာဖြစ်မယ်လဲလူတထောင်ကဲ့သို့ဖြစ်လိမ့်မယ်တဲ့ဟာလေလုယာအာမင်အာနေသောသူတယောက်ဒီအာကြီးသောလူမျိုးဖြစ်ရလိမ့်မယ်အာနေတဲ့သူဒီတင်ကိုတဲ့အားနေတဲ့လူလို့မြင်နေဆိုရင်ကိစ္စမရှိပါဘူး။ဖခင်ရဲ့ဘုန်းတော်ကတဲ့အပေါ်မှာထင်ရှားပြီးတော့တဲ့အားကြီးတဲ့လူမျိုးဖြစ်လာလိမ့်မယ်။ဟာလေလုယာ။အားကြီးတဲ့လူမျိုးဖြစ်လာလိမ့်မယ်။ငါထာဝရဘုရားသည်အချိန်ရောက်ရင်ဖခင်ရဲ့အချိန်ရောက်ရင်အဲ့ဒီအမှုကိုဖခင်ကိုတိုင်နိုးဆော်မှာဖြစ်တယ်။အဲ့ဒီအချိန်ကအခုအချိန်ပဲဖြစ်တယ်။ဟာလေမဒီအချိန်ကိုမတိမဲ့မြင်အသက်မရှင်စေချင်ဘူး။ဒီချင်းကိုတတ်မို့မထားပဲနဲ့ကျမတို့သွားလို့မရဘူး။ဒီနေ့ဘုရားသခင်ဒီအချင်းကာလမှာအာနေတဲ့သူတွေကိုလူတစ်ထောင်ကဲ့သို့ဖြစ်စေမယ်။အာကြီးတဲ့လူမျိုးကဲ့သို့ဖြစ်စေမယ်။ကာလဖြစ်တယ်။ This is the season. ဒီကာလဖြစ်တယ်။အရေးကြီးတာကအဲ့ဒီအာနေတဲ့သူတွေသူငယ်ကဲ့သို့ဖြစ်နေတဲ့သူတွေဟာနှလုံးသားတစ်ခါကိုဖွင့်ပြီးကိုရောကျွန်တော်ကိုကိုရောဘုံအတွက်အသုံးပြုပါ။စက္ကတဲ့သူတွေဖြစ်ဖို့လိုတာဖြစ်တယ်။ကျောင်းသားတွေမှာအေးတထာလိုပဲအေးတထာကအမျိုးသမီးလေးတယောက်ပါသူကစစ်ပညာလည်းမတတ်ပါဘူးသူကနိုင်ငံရေးလည်းနားလည်တဲ့သူတယောက်မဟုတ်ပါဒါပေမဲ့သူ့လူမျိုးတွေကိုမောင်မိုက်ကလွမ်းမိုးတယ်ဘာပြောလဲလူမျိုးတွေသေရမယ့်အချိန်ရောက်လာတယ်ဣသရဲလူမျိုးတွေအားလုံးကိုအမျိုးပြတ်တတ်ဖို့ရန်အတွက်ဟာမန်ကလုပ်တယ်ရှင်ဘီရင်ကလည်းသဘောတူထားတယ်ဆုံးရှုံးမဲ့ကာလရောက်လာတယ်မောင်မိုက်ကလွမ်းမိုးတယ်ဒါပေမဲ့အဲ့ဒီကာလတွေမှာဖခင်ရဲ့ဘုန်းတော်ဟာထင်ရှားတယ်။ဘသူအပြင်ထင်ရှားလဲ။ဖခင်ဘုန်းတော်ကိုအသုံးပြုခံမဲ့သူအပြင်ဖခင်တခင်ကထင်ရှားတာဖြစ်တယ်။ဖခင်ရဲ့နှလုံးသားကကောင်းကင်ကနေဟေရှာယကိုခေါ်တယ်လို့ပဲငါဖို့ဘသူသွားမလဲလို့ခေါ်နေတာဖြစ်တယ်။ဖခင်ကအသုံးပြုခြင်းလုံးလို့ငါတို့ဘသူသွားမလဲ။ငါဘုန်းကိုဘသူကသိဆောင်မလဲ။ငါဘုန်းတော်နဲ့အတူဘသူကအလုပ်လုပ်မလဲ။ဖခင်ကရှာနေတာဖြစ်တယ်။အဓိကကလိုအပ်တာဖခင်ရဲ့အသုံးတော်ခံမဲ့ပုံကိုယ်တွေလိုအပ်နေတာအေးတထားလိုပုံကိုယ်တွေလိုအပ်နေတာဖခင်ကင်တို့သူကအသုံးတော်ခံမဲ့လို့ဆုံးပြချက်ချတဲ့အခါဖခင်ရဲ့မျက်နှာသားကသူ့ဘက်မှာပါလာတယ်ဖခင်တင်ရဲ့ထောက်ပံ့ခြင်းကသူနဲ့အတူပါလာတယ်အဲ့ဒါကဘာလဲသိလားဖခင်ရဲ့ဘုန်းတော်ဖြစ်တယ်ဖခင်ရဲ့ဘုန်းတော်ကသူနဲ့အတူပါတဲ့အခါမှာတိုက်ပွဲတွေအားလုံးကိုအောင်မြင်ရတဲ့အခွင့်ကိုရတာဖြစ်တယ်မေဆွေအသုံးတော်ခံမယ်ဆိုရင်တင်ကသူငယ်ဖြစ်ကောင်းဖြစ်လိမ့်မယ်တင်ကအားနေတဲ့လူဖြစ်ကောင်းဖြစ်လိမ့်မယ်အမေဖရားရဲ့အသုံးတော်ကိုခံမယ်ကိုရောကျွန်တော်ကိုသုံးပါကိုရောဘုန်းတော်ကျွန်တော်အသက်ရှင်ခြင်းနဲ့ဒီလိုမျိုးဘုန်းတော်ထင်ရှားတဲ့ကာလကြီးမှာကျွန်တော်ကိုယ့်အတွက်ကိုယ်အသက်မရှင်ခြင်းဘူးစာရန်အတွက်ကျွန်တော်အသက်မရှင်ခြင်းဘူးကိုရောဘုန်းကျွန်တော်အပြင်ဘုန်းပွင့်မှာတင်အသုံးတော်ခံမယ်ဆိုရင်ဖရားကတေချာပါတင်ကိုသူ့ဘုန်းတော်သုံးမှာဖြစ်တယ်တင်ဟာတကယ်ပဲသူ့ဘုန်းတော်ကိုတဲ့အသက်တာမှာစိုက်ပျိုးခွင့်ပေးမယ်။သင်ပေါ်မှာထင်ရှားခွင့်ပေးမယ်။သူဘုန်းတော်ကိုသက်အပြည့်လူတွေကိုမြင်ခွင့်ပေးမယ်ဆိုရင်ဘုရားကအောက်မှာပေးထားတဲ့အရာတွေအားလုံးဟာသင်အတွက်ကတိတော်ဖြစ်တယ်။ဟာလေလုယာ။ကျွန်မနဲ့တူကြည့်ကြည့်အောင်။အောက်မှာဘုရားသခင်ဘာပြောလဲဆိုလို့ရှင်။အငယ်3မှာ
He shall can ye chouse and ye toma. The bar a mutado di, then eat a lindo lagong. Shimbayeno di, then eat poor Tommy a yetto lagong la jalimi. A ye yetto mio jalo, cateno duro di, suwe ye, then tando la jai. Then eat da the miro di, awega la ye, then eat anama muiza jingo, kaya jalimi. And it tone lega, bajam piolezo. Paya bono ha, then boma ten shame. They are paya bono at the sakade to pilime. They are paya bono near bede to pimeso, then babilam lisu. Lure, same with Ajin Kayade to pilalime. And it tone leari jangu pure. The ba and yodari ha tensigo la jalime. Shimbeyen, a quit ana shire dure, a soya mene, tensigo la jalime. No Luriga, Tinsima, Labido, Sue William, Catano Luza Valle, Lumione, and Mumio Pura. Then had to get Paya Bone Pioare, Sue, Lu and Mumioga, Tensio Lama Pit. Come on, Lu and Mumioga, Nazio Lalime. Chima Payaki, Mio, Coro, Chima Ateno, Lu and Mumio Popiba, Yama, Macau, Nang and Jadari Le Popiba, Jesus or Jump Payaki, Nang and Jadari Le Popiba, Pit, Akutumaro, Kanema Billin, Shire, Hallelujah. Palo Lure Lale, through a lagani, Tiahojago Namale Bene, Kesinaji, Jimmy Malu Pure, through Namale Bu. Tinama Payaya de Goro, she is so Tilo Lurea Lara Pet. Then I did Payaya Bono go near Pay, then Tamandu Mahodo, then a Lurea Tango, attractive Pilla. Paya Bono, she in Niaha, Lure say Winsazum Niapse. Adamote Paya Bono, they sound to people Lure. Paya bono go near Pere to Pipo Lure. Payat get to bono, then Abjin Tinshajan upset. Then me tomorrow go near my babu so in Piagin Bone Tinshalumia. Payagin Bone Tinshama Luriha, at the no Yavla upset. Paya bono Tinshara Yama, gong in the man Eleshi. Hallelujah. Paya bono Tinshara Yama, and Yen's don't Ludanzari Pide, as she be up in Yashi Eleshi. And Yama and Nain's don't Ludanzari Pide, though Tain Eleshi. Then Paya bono Tinshara Yama. The tear is she me, say it that and in the man is she mad today. I probably so any near her, pay up bone or she at what jump today. Panyako, I pay up bone or she a yako tea sauchem. I mean, we want it, Lord, hallelujah. Pay I a bone or tomorrow a lojan zone today. Pay I a bone on a dear white, the tear or say it a duty go. Gonging up, poor cherry go, diniago yawla map today. Amen. And in Nia Hakongin Bongeto Pilalame. Hallelujah. Lu Daiha, Payatking of Niare Yepsilame. Erichimaruga. But do sways on Yama Lazaro. Ludio sways on Payatkin sways on Mama. Goro, Goro Bono, Diniama Nia Yuba. Go wait up to Payatkin Bono, which Maruga sways on Yama today. Amen. The Bonga sways on me to a Payatkin today. Payat can diniama near you lavi so ye. Payat can ha, diniama low shara go lure mien so ye. Mind bound town edge ya jail really lay in zibi yaula mapsede. Hallelujah. Begin at Pacajumaru, Pastor Jeremy Nelson, and read a cartoon at Jamaru Zagapura. So I'm not a cartapure. Nare, Malaysia and Yamabu, nit tila made. Hallelujah. Now Nelame, so I took Menekarian, Jamaru, could he baby dabsede. Now net, not how Nasema to Lamesura. To yung kolo miyao, the kid prophet pire. Singapore nangyan Kingdom Invasions way conference, no Bill Johnson, no Heidi Begaru lare conference ga. To paid, matuao wa. Tomorrow paid on tuan lare. Hallelujah. Dari na makade wu ko paid ako mapaya de wu no. To le ko le baba mapio de tuan ni Thailand mere. Amen. Papilo dulo laje le. Tini paya im nyamau roshia mielo pire. Hallelujah. ตรุเรียอสินเปลี่ยนนี่แหละดูดิบาดีอมลาโลโหอลุงเวยะบ่ลาดาบ่ฮู้ชินๆပြောอ่ะเมซวยเนาะดีโอลาดานามเมจี้จินโลลาดาบ่นามเมเลตั้วตูจี้บีดาဖြစ်တယ်အခုလာမဲ့အပတ်မှာနောက်အပတ်မှာပင်လင်သူอ่ะပါကစ္စတန်မှာတရားတော်ဟောမှာလူ၃သိန်းသူတရားဟောပွဲလာမှာ၃သိန်း၃ထောင်မဟုတ်၃၀၀မဟုတ်၃သိန်းလားနာမည်ကြီးပြီးသားသူอ่ะသူอ่ะ ทำไมพาไปแล้วลาจังเลยเนี่ยพยาบงหนอชื่อเอาเมียนเนี่ยค่ะตรุโกไรลาไปแล้วบีปาวินชินน่ะဖြစ်တယ်ฮาเลลูยาอเยจี้อ่ะพยาเยบงหนอว่าตื่นได้อตู่ชื่อโบยอ่ะด้วยဖြစ်တယ်
Eri bono, tanya tetamu ni ya jubo tu, tanya nak kan? Eh, tu pihak bolu le. Koro ceno ku tau ma, koro ceno ni tu alu lupa, koro tu ceno tau kan? Eh, ceno tabar eh, ceno lemar eh, koro tua kan? Eh, mau ni ku ceno tua me, koro lop kan? Eh, ayari ku ceno lop me. Hallelujah. Tanya alam ni sekarang mesoi, tanya tu pihak kan bono kat tensha ma pihak eh. Hallelujah. Pihak kan ku tanya suai sah mesoi, pihak kan ah, pihak sungguh ni ku suai sah ma pihak eh. จริงๆล่ะพยายามเขียนเปล่าส่งวิญญาณนี่อะไรอันนั้นขังกาวเนี่ยตัวจรวดพยายามไม่ใช่เนี่ยเป็นรูปมาลาวพี่เลยตีนี่เลยพยายามจะเอาเนี่ยไปดรอมาเปล่าส่งวิญญาณนี่มาตัวที่เกิดอัตชันเนี่ยพยายามบ่งหน่อยชีอัตโนเรียวไปเปล่าส่งวิญญาณนี่อะไรล่ะพี่ตัวบ้านเนี่ยดูเลยสุดตันไล่ลูกไปพี่กัดอะไรพี่เลยเพราะเลยสุดพยายามชีเนี่ยมาตัวรู้อันนี้เลยอยากชีเลยสุดตัวตีสินะจีเลยเปล่าส่งวิญญาณนี่สุดตัวบ่ได้ทำไม เงี้ยจีเนี่ยเป็นอะไรเป็นอะไรชีเดียน่าโยกอะไรชีเดียดูขาอะไรชีเดียเจตนาอะไรชีเดียไอ้เรื่องลูเรก้าเลยอัตมาเชนเนี่ยพยายามสุดทุกสิ่งมันวุ่นวายอุ้มเชนเลยเพราะเลยสุดทุกมารมาพยายามอันนี้ชีบีดาอุ้มเชนเลยลงเล่าหนีไปทำไมอัตมาเชนเนี่ยพยายามแต่เกิดตัวโกอันน่าโยกอะไรเนี่ยลุ่มยาวสีเมพยายามแต่เกิดตัวโกเจตนาอะไรเด็กอันนี้เกิดในเนี่ยพยายามสิ่งนั้นตัวเด็กเองสิ่งวุ่นวายตัวอะไรเนี่ยก็พี่บีร้องหามาเชนเลย Hallelujah. Ni ko mama ru jma ru ha tho attention ne phaya pya ta re du re phit bo lo at de. Te ni sin nai attention ne kha ma, a ri attention ne phaya ko pya ba. Ko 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 ma pya ba ne. Amen. Ti ni phaya ko pya ba. Hallelujah. Phaya kin ga a ri nilan ne lu re ko swae saung si chin na phit de. Boun no ha lu re ko swae saung de. Piao song wun yin ni ko swae saung de. Ta the re ko swae saung de. Se ye da re ko swae saung de. Kaung kin bong ko swae saung de. พี่อายบ่งหนอพี่เลยไอ้บ่งหนอดีกาลามาลูกเล่าเช่นไงที่พี่อันนี้งามาพับพี่เอาเลยสิถูกขัดตันดีเจ้าอยู่เช่นเนี่ยสุนันท์เช่นสิเลยไหมฮาเลลูยาณลงตรงลงเยี่ยวหามยาวเลยไหมอาจารย์มุกตั้มอดีอาอีจวัวเช่นดีตั้มบัดอบยาวเลยไหมแต่ว่ามีตาเรื่อยซีซิงดีตั้มแล้วตัวยาวเลยไหมตันดีเจ้าอยู่เช่นเนี่ยเบาเจ้าเลยพี่ก็เจ้าอยู่เลย พยายามบ่งหนอฮะจมารุตตาตามันเนียยูเม่จมารุตโนมันเนียยูเม่จมารุอันมูรุลงงานเนี่ยมาพยายามบ่งหนอฮะจีมาตัวเนียยูเม่ส่วนจมารุฮะอภิโกเจ้าเลยดูเลยพี่ลาเลยไหมอ่ะชัวพอไปรู้อภิโลดเลยอภิโกไม่เจ้าลูกพี่เลยพยายามไม่เจ้าพอรู้พยายามไม่เจ้าเลยตัวรู้กูเรียนพยายามเก่งพอเราดีจีมีอะไรส่วนมาตีลูกพี่เลยพยายามบ่งหนอเนี่ยตัวดีจีนตัวรู้กูเรียนมาขันซาบูลูกพี่เลย พยายามเก่งแต่เกิดแต่เชนเนสว่าตัวเดียมาขันซาบูลูกพี่เลยด้วยคนในรถตีเลยแต่ไม่เล็ดด้วยบัวมาตีลูกพี่เลยจม่าอยู่งี้ดีเดียมาเชียร์ลูกเรียอาลงฮะพยายามจีเมียเชียวโกรันโกจัดตีเลยตัวเรียพี่พ่อยันรันลูกอ่ะเด้พี่บาซิลูจม่าสู้ดาวไปเลยพยายามที่จีเมียเดสว่าสาวเดียนี่ไปตีลูกมียาพยายามบ่งจีอ่ะบ่งจีทำไมตั้งคนในเล็ดด้วยแต่ทำมาตีบัวยันรันลูกอ่ะเด้จม่าพยายามบ่งจีส่วนจม่าตีเลยพับลูกเลยส่วนจม่ากูเรียนอายุกันยิ่งจังขันซ
ချမစာဂျူရီခဏခဏလောက်ရညလုံးခဏခဏခွဲရတယ်။ဒါပေမဲ့ခွဲပြီးလဲပြန်ပေါက်လာ။ခွဲပြီးလဲပြန်ပြစ်တယ်။သိချာပြီးဒါဆိုရင်တော့တာမမဟုတ်တော့။အဲ့တော့ချမဘာလုပ်လဲ။ဆူတောင်းခံမယ်။ဆရာဇော်လေးအောင်ချမဆူတောင်းပေး။ဆူတောင်းပေးတဲ့အခါအံ့ဩစရာကနောက်နေ့ကျချက်ချင်းပြောင်းသွားတယ်။အဲ့တဲ့အံ့ဩစရာကောင်းတဲ့အရာကဘာလဲဆိုတော့ဘယ်တော့မှပြန်မဖြစ်တော့ဘူးဖြစ်တယ်။အလုံးအခုမြင်တဲ့အတိုင်းပဲချမမျက်စိအကောင်းကြီးရှိသေးတယ်။ဟာလေလုယာ။ဘာကြောင့်မလို့လို့ဖြစ်လဲ။ဖခင်ရဲ့တကိုးတော်ဖြစ်တယ်။ဖျားပြန်တကိုးကြီးရခိုးရင်ထူးတယ်ဖျားဖြစ်တယ်ဆူတောင်းရင်ကျမ်းမာစေတယ်ဖျားဖြစ်တယ်ကျမကိုယ်တိုင်မြင်ဘူးလို့ဖြစ်တယ်ကျမကိုယ်တိုင်ခံစားဘူးလို့ဒါလည်းတော့မကောင်းကျမလည်းသူများကိုဆူတောင်းပေးတဲ့အခါအနာရောဂါငြိမ်းတယ်ကိုယ်ဝင်မရနိုင်တဲ့သူတွေပြန်ရတယ်လမ်းမလျှောက်နိုင်တဲ့သူပြန်လျှောက်တယ်ဟာလေလုယာဒါပေမဲ့ဒီလိုမဖြစ်လေဖျားကတကိုးကြီးတယ်အဲ့ဒီရာကိုကျမကိုယ်တိုင်သိတဲ့အတွက်ကျမအပြစ်ကိုကြောက်တယ်တကယ်ဖရားတခင်ထိုကြီးမြတ်တဲ့ဖရားနဲ့ကျမဝေးကွာစေမှာဖြစ်တယ်။အပြစ်ကထိုကြီးမြတ်တဲ့ဖရားတခင်ကျမကိုအသုံးပြုလို့မရသေးတော့။အဲ့တော့ကျမကြောက်တယ်ဖရားတခင်။ဘာလို့လဲဖရားဘုန်းကြီးတော်ကျမတီးလို့ဖြစ်တယ်။ဒီနေ့သင်လဲဖရားဘုန်းကြီးတော်တီးဖို့လိုတယ်။ကိုယ်တိုင်လက်တွေ့ခံစားဖို့လိုတယ်။ကိုယ်တိုင်လက်တွေ့ဖရားရဲ့ကြီးမြတ်ခြင်းထဲမှာလှုပ်ဆောင်နေဖို့လိုတယ်။သင်ကိုယ်တိုင်လူနာတွေကိုဆူတောင်းပေးတဲ့အခါလူနာတွေကျမ်းမာသွားလို့ဆိုမြင်သင်ဘလို့မြင်မလဲ။အဲ့ဒီဖရားကတကယ်အသက်ရှင်နေဖရားဆိုတော့သင်မြင်မှာဖြစ်တယ်။အဲ့ဒီဖျားတဲ့ငါခွန်ရင်ထူးတဲ့ဖျားဘေးမှာရှိနေတဲ့ဖျား
Let me out the chema, gong it the many along yaw la bido, and I yoga along with surgery loan I never yapped it. Tomorrow began at the loga, no, conference man, Name Lakanam Pit, and you're the media. Do it, Palma, stay down, Ted Hart. Car accident jump, Tommy Yum Jidu. Car accident jump was stay down, Ted Hare, Dinama alone in she at what, stay down alone. Screw re she, checked hard up today. I mean, I was a gong, eh? So let down be your chichim every stay down. Piao doa. Dinama, a poor machido. Sanji, low machido. But yen so I don't stay down tape poor Luria tea. I be lazy. Nare. Sinajili, a yomo venus dia, then tame machines or then thing in Italy. Tom need it. Hola. Oh, diagato de ma top top gibian. Tame, so down baby and a chichin. I got machido. Tum top down macanzaro, popo papa pitore, piro, I was gonna screw it head on any. I'm alone in it. Ya, alone machio. And it was. မတိချာမှာဆိုလို့နောက်နေမှာဆရာဝန်စီမှာပတ်စစ်တာအက်စ်ရေးသွားရဲ့သွားရတဲ့ခါကျတော့ဘယ်ဆိုစကရူရီမရှိတော့ဘူးလေအက်စ်ရေးထဲမှာဝေါဟာလေလုယာကျမစဉ်းစားဖျားခင်အသက်ရှင်နေဖျားဖြစ်တယ်စက်ကြီးအာမင်းဆိုရင်ခဏလေးအတွင်းကျမတို့ဆူတောင်းရဲ့အကြိုင်းမတောင်းပါဘူးဟုတ်လားယေရှုနာမ၌ကျမ်းမာစေဖို့ပြောပြီးတော့အာမင်းမရှိသေးတယ်ဘာဖြစ်သွားလဲအကုန်လုံးစကရူရီဘယ်လိုထွက်သွားလဲမသိအထဲထဲကနေ ဖျားတဲ့ခင်ကျမယုံကြည်ကောင်းကင်တမန်တွေကိုလှုပ်လိုက်တယ်ဆာဂျူရီလုပ်လိုက်တယ်ချက်ချင်းနဲ့ထုတ်လိုက်တယ်အဲ့နေရာမှာအယိုးအသက်ကိုပြန်ထည့်ပေးလိုက်တယ်အယိုးတွေမြင်းမြင်းမြန်မြန်ပြန်ဆက်တယ်ကျမတို့ဆရာဝန်တွေဆက်တာထားတော့ဖျားတဲ့ခင်မြန်သေးတယ်ချက်ချင်းမယ်အနာရောဂါတွေကိုငြိမ်းစေဖျားတဲ့ခင်ကကြီးမြတ်တယ်ဖျားဖြစ်တယ်သင်ကိုယ်တိုင်အဲ့ဒါကိုသိဖို့လိုအပ်တယ်အဲ့
then Peroma, a pickle majabu, beer, payaul and majab. Jimaji, Badae the Maria, Thura, a pickle, Blumio, the Luqui Shami, Blue Yamales, or Amir and Sinsai. Pierre can quinlet dating, I wrote a pillow, Luyale. Babule, Pierre Majablo. Blue Quay, we throw a pillow Yamles, or Amir and Sinsai. Payao Jimmy and a Pialu drum, me and I move yet. Pierre got married discount chabo and Sinsai. Pierre Pialu, Pierre, a pose arm hope, Bulupula. Amen. They are bono de manima, pay up about Jimmy and Leso, Tima Pierre. Hey, Shayalo, pay up bono to Yaw Dwarre. Pay a Pelenoma, pay a Wayongare. Wayonga, a canto colombo Pierre. And in a Piatgon to Miene, yet a chance I Piatgon Miene. Miene come up, Babule. Nah, I'm in a lashie. Nah, you knew it, no ne. Amuros, how ne do Pierre. พระยาเยบုံเนอุตนตะเกยောက်ผู้โหลเดพระพุทธเลยสอเอ้ามาพระยาทิกันบะลောက်ดิจี้เนี่ยเลยพระยาทิกันบะลောက်ดิจောက်ยွန်းเสียกောင်းเลยพระยาทิกันบะลောက်ดิตันชื้นเนี่ยพระยาဖြစ်เลยสอจมรุตะโบป้องมาဖြစ်တယ်ฮาเลลูยาเต็นหาจောက်ยွန်းชินชีเลยเมถ้าเรนมากเต็นหาชื้นแลนชินชีเลยเมอาเมนบะลောက်ดิเต็นชื้นแลนเลยสอณလုံးตုံหลုတ်เยวันเหมี่ยวเลยเมเด้พะเนี่ยก็พระยาญาติมาโดเรลายวันเหมี่ยวเตยอะริคันซาเลย จม้าอัจฉินจินคันซ่าย่ะพะย่าญ่หมอกโดเรลาเดคจม้าตะคาตะลีมาเนาะอะยังยีมิเดยีเสียเจ้าโนบ่าวะมะชิวแต่แม้จม้ายีเดแต่แม้จม้าดีจ้างซาวพัดเดคตะโบป่องตัวเดบ่าบลุจม้ายีเลยซอราอะเจ้าหมู่กาเดตะหมอกเตียอีจ่วยวะจินนี่ตึนเป็ดโตเปียงเลยเดบ่าอะเมียวตารีซี้เซ็งนี่ตึนเล็ดโตยောက်ลาเลยบ่าจ้างบลุจม้ารียีมอเลยซอยพะย่าเยบ้งโนเท้มาจ่วยวะจินนี่ชีบ่าเนตูเลยซอย สาเรยะยีดโลเวสาเรยะยีเดเลยเนาะสาระยีเดเปจิมาเลยสอตู้โหลาบีก้องเงินตะมันก็ပြောတယ်มินต้าย่าเลยเมလို့ပြောတယ်အဲ့ဒီခါမှာသူကဘာဖြစ်လဲยีတယ်ဟာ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 တယ်เนาะချိန်ပြီးတော့ยีတယ်ဘာဖြစ်လို့ยีလဲငါတလောက်အသက်ကြီးတဲ့အဖွားကြီးရနေဘလို့လို့ကလေးရနိုင်มาလေးတယ်တင်းမိတ်ဆွေတိလာမဖြစ်နိုင်တဲ့အရာတွေတင်းဘွားမှာဖြစ်မယ်တင်းမတင်စားတဲ့အောင်မြင်မှုတွေတင်းဘွားမှာရမှာဖြစ်တယ် တင်ကိုယ်တိုင်မဖြစ်နိုင်တဲ့ကျွဲဝခြင်းနေတင်းကိုဘုရားခင်ပေးမယ်နိုးထမှုဖြစ်လာတဲ့အခါမှာကောင်းချီးတစ်ခုကဘာလဲဆိုလို့ရှိရင်ကျွဲဝခြင်းဖြစ်တယ်ဘုရားရဲ့နိုးထမှုမျက်စိစင်းနဲ့ဘုရားရဲ့ဘုန်းတော်တက်ရောက်တယ်ဆိုဘယ်တော့မှမစင်ရဘူးဖြစ်တယ်ဘာလို့ဆိုဘုရားရဲ့ဘုန်းတော်ကအမြဲတမ်းပြည့်စုံတယ်တင်းကိုဝိညာဉ်ကြီးကတော့နိုးထစေပြီးလောကမှာကြောက်ကုန်းကောက်စရာမရှိစ
အဲ့ဒါမှဒီမှာပြောတယ်ဖခင်ရဲ့ဘုန်းတော်ကတင့်အပေါ်မှာတက်ရောက်ရင်းနဲ့သမုတ်တရားရဲ့ကျွဲဝါခြင်းကတင့်ဘက်ကိုရောက်လာမယ်တဲ့
ये नौ तम मुद्दिया ये चुए वाजिंगा तबाह म्योदारी लट्ठे मार्चे रे हमें ऐ अयारिया तम बगो यावला में चुमा पीगे डलो वाले प्रोफेट ब्यूरे तम नोमा प्यार गया तम मुद्दिया ये चुए वाजिंग उन पे में तम मुद्दिया रे मा भाषी रे ये म्यादे शी आप चे तमु डियारे माते चारे नारे त्रिशन निशी है तमें अरे यारे का अलग हम हो उतन साबो वे महो अरे यारे ने सेरे पोलो यारे अरे यारे ने बिरो अंपोटन ने चम्या यारे नारे ट्रपोला राब से अरे ये तमु डियारे ने ये ने ट्वटे वाह हालेलुया अको ये ने कबाह माबदुया म्याजों ट्वले सोलुशन डी आरब डे मुस्लिम लुमियोरे पाइने तरुगा जीना ने म्याज़ आप बस तो नीरे नियम अपन ले रहे रोम हो तमें तो रोगा दी ये आउट है का निप्र जीना ने तो रोगा म्याई यार हमें आ ओझे कौन ऐ तमो दिया ये चुए वाजिंग उतने उपयात के बीमा पिया पिया लूरी लट है उपयात के लोए पीछने हालेलुया हालेलुया ते हाँ तमंस वेरो वे मो मचागे मापिया के तो जबाम योता रुए सीज़ेंगा तन लको यावले में मैं यों जी दूरे है सीज़ेंगे हा तन लको प्यार के लोए पीले में एको डू बीमा प्यार का तू बोम चेंशारे ताऊरे तेरे एको डू लुरे ताऊरे तेरे प्यार ये बोम नो चीज़ आते चेंशारे प्यार प्योरे पारो बिएंगोरे ना गाँव मार्ग ना बोम चेंशाबो ดรอปขึ้นได้แหละอาเมนแต่แม้พยาบงอ่ะอลกาทินชาดาหมอบูพยาบงทินชาพี่เดะกาตาอุเรเตยเดะตรุกาอิตรีละลูเรตั่วทวาไคเนอิตรีละลูเรตั่วกาลุ่มหยอดชิมขึ้นเดะตรุกาก็อะมิงคลาขึ้นนี่เดอาเมนตินติละพยาบงทินชาเยลูเรอั่วกะรอเตยาซีเย็นชิมขึ้นเวเตนตั่วกาก็กองจีขึ้นเลยเมเตนตั่วกาก็ลุ่มหยอดชิมขึ้นเลยเมไทนะมะกะเตอิตรีละลูเรอุพยาติกันบาเปียวเลยซออะกุตุปีอ่ะลูเรเยชวยเรงวยเรโกต๊องมาเด ตองเนี่ยไอ้ตอนเนี่ยไอ้กูดูหลูเนี่ยไปเลยฮาเลลูยาตะบ้าอ묘ตาเนี่ยจ่วยวะจินนี่ก็ตึนเล็ดแท้กูล่วยไปจินขันอ่ะเมเป้เฉยมาเลยตินโจ้ซาบิอะลุต้องกูลุบได้เฉยมาไม่ห่อตินไอ้เย็บเป็ดดิคันพี่รอซาเสียเรามาเข้าซวยทุบเป้ปิ๊บๆซาได้ตั่วจอมบ่ลุตินจ่วยวะล่ะมาไม่ห่ออะแล้วเมโจ้ซาได้ลุปะเนี่ยเอาชื่อเลยไอ้ลุหลูดิจม้าอะยังแม้ชี้จูแล้วชี้จูจินเลยแต่แม้จม้า ตนาเลยตรุตรุไม่ติดอยู่บ่รู้เลยซออะหลุမျိုးโจ้ซาเกเดญาติอะหมายชื่ออะแม้อะคุติตะคามาตะไฟมันผิดล่ะได้อยู่ผิดเลยสิทธิ์จัจจังอ่ะสาระเยลุเยผิดเลยพะย่าเยลุเยบ่ห่อพะย่าเกงอ่ะไอ้สิทธิ์จัจจังเดตาอยู่ตะโกจี้เยวันหมี่ยวชินติ้งโกไปจินน่ะผิดเลยเยชูเยไปเต็งจินอ่ะอะผิดเลยซินเยดารุอ่ะวันหมี่ยวเสียตะเดียวจาเปียวสิจินอ่ะดีโลกอ่ะเยชูล่ะ အဲ့ကတော့သင်စိတ်တကြနေရဆိုရင်ကျွန်တော်တို့လာဆွေးနွေးပါဒီနေ့ဝမ်းမြောက်ခြင်းနဲ့စုံလင်တဲ့သတင်းစကားရှိတာဖြစ်တယ်ဝမ်းမြောက်ခြင်းနဲ့စုံလင်တဲ့ဘုရားရဲ့ဘုန်းတော်ဖြစ်တဲ့ဒီမျက်မှောက်တော်ထဲမှာကိုယ်ခွေနေတဲ့အချိန်မှာဘုရားနဲ့အချိန်ယူပါစိတ်တကြခြင်းကတင့်ကိုအနိုင်မရသွားပါစေနဲ့ဘုရားတခင်ရဲ့ဝမ်းမြောက်ခြင်းဟာအဲ့ဒီစိတ်တကြခြင်းနေတဲ့တာ၍ကြီးရဖြစ်တယ်
မုတ်တရားတွေကနေသူတို့ကကျွဲဝါခြင်းနေခံစားရတယ်။တမုတ်တရားတွေကနေဘာတွေလာလဲဆိုလို့ရှိရင်ရေနံတွေထွက်တယ်အခု gas တွေထွက်တယ်။ Israel ရဲ့ရေပိုင်နဲ့ထဲမှာ gas တွေထွက်တယ်။အဲ့ဒီຢာကိုသူတို့ရောင်းစားမယ်ဆိုရင်တော့ million နဲ့ချီပြီးသူတို့နိုင်ငံဝင်ငွေရှိတယ်။ million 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 အများကြီး million ဟုတ်လား။ဝင်ငွေတွေသူတို့ရလာတာဖြစ်တယ်။ hallelujah ပြီးခဲ့တဲ့တော်တော်ကဆီယမ်မီရန်ဒါက prophet ပြုတယ်။တင်းတို့ရဲ့နိုင်ငံရဲ့မြေတွေကနေကြွေဝခြင်းတွေထွက်လာလိမ့်မယ်။ချစ်မယုံကြည်ရဲ့အချို့လူတွေကပြောတယ်မြန်မာနိုင်ငံမှာကုန်ပြီတဲ့တူးတဲ့ဟာအားလုံးကုန်သွားပြီတဲ့နော်။ဘာလို့လဲဆိုတော့အချို့လူတွေကလည်းပြောတာပေါ့နော်။တူးစရာရှိရတဲ့အားလုံးရောင်းပြီးသွားပြီတဲ့အရှေ့ကလူတွေကတဲ့နော်။အဲ့တော့ဒါမဲ့ချစ်မယုံကြည်တဲ့ဖခင်ကအသက်ပြန်ပေးနိုင်တဲ့ဖခင်ဖြစ်တယ်။အရင်တော့ကထည့်ပေးတာလေဖခင်သခင်ပဲနောက်ထပ်ထည့်ပေးအောင်မှလည်းဖခင်သခင်ပဲဖြစ်တယ်။ hallelujah ဒါမဲ့အဲ့ဒီအရာဟာဖခင်လူတွေဟာဖခင်ရဲ့노ထမှုနဲ့ဖခင်ရဲ့ဘုန်းတော်ကိုစာငတ်တဲ့အခါမှာပဲဖြစ်လာမယ်။ဒီဟာဂတိတော်ဖြစ်တယ်။သင်ဤအပေါ်မှာသင်ဟာဘုန်းတော်နဲ့ကြွယ်ဝမယ်ဆိုရင်မြန်မာနိုင်ငံဟာဘုန်းတော်နဲ့ကြွယ်ဝမယ်ဆိုရင်ကြွယ်ဝခြင်းသမုတ်တရားရဲ့ကြွယ်ဝခြင်းတွေဟာတပါးအမျိုးသားတွေရဲ့ကြွယ်ဝခြင်းတွေဟာမြန်မာနိုင်ငံထဲကိုရောက်လာမှာဖြစ်တယ်။ပြောပါဦးကြွယ်ဝခြင်းဟာမြန်မာနိုင်ငံထဲရောက်လာမယ်။ hallelujah အာမင်အဲ့ဘယ်ဝမ်းမြောက်စရာကောင်းတဲ့အရာပါဆိုအငယ်ခွနဲ့မှာဒီလိုပြောတယ်ကေတာပြည်ဤတိုးစုအပေါင်းတို့သည်တင့်ထံမှာစုဝေးကြလိမ့်မည်
သောဆိုတာဘာကိုပြောတာလဲယုံကြည်သူတွေကိုပြောတာဖြစ်တယ်နဗယုတ်ပြီးဤစိတ်တို့သည်သင်ဤအမှုကိုဆောင်ရွက်၍ဒီနေ့လောကသားတွေပင်လေအမှုကိုဆောင်တဲ့ကာလရောက်လာလိမ့်မယ်အဲ့ဒီအံ့ဩစေကနာနှစ်သက်ဖွဲသောလက္ခဏာနဲ့ငါဤရစ်ပလင်ပေါ်တို့တက်ကြလိမ့်မယ်အဲ့ဒါဘာလဲဖျားသွက်စက္ကမဲ့လူတွေဟာပေါ်လာလိမ့်မယ်သူတို့ကိုသူတို့နှစ်သက်ဖွဲသောရစ်ကဲ့သို့ဖျားသခင်သွက်စက္ကတဲ့ကိုရောကျွန်တော်ကို living sacrifice ဖြစ်စေပါအသက်ရှင်သောရစ်ကိုရောအတွက်ဖြစ်စေပါကျွန်တော်အသက်တော်ကိုရောအတွက်ပူဇော်ပါတယ်ကိုရောရှေ့မောင်မှာနှစ်သက်ဖွဲသောရစ်ဖြစ်စေပါအဲ့ဒီဘုရားတကယ်အဲ့ဒီလိုမျိုးသူ့ရဲ့ဘုန်းတော်ထင်ရှားတဲ့ကာလမှာလူငယ်တွေများစွာဟာဘုရားအတွက်ဆက်ကလာကြမှာဖြစ်တယ်။အမေ။ဒီမှာဘုရားတကယ်ဘာပြောလဲဆိုရင်ငါဘုန်းထင်ရှားရဗိမာန်ကိုငါဒီတာ၍ဘုန်းပွင့်စေမယ်။ဒါဟာဘုရားရဲ့ဂရုတော်ဖြစ်တယ်။ကျမတို့ကဘုရားရဲ့ဘုန်းကိုထင်ရှားစေတဲ့ဗိမာန်ဖြစ်မယ်ဆိုရင်တဲ့ဟာဖရာရဲ့ဘုန်းတော်လက်ခံတဲ့နေရာဖြစ်မယ်ဆိုရင်တဲ့ဟာထမယ်တဲ့ဟာလင်းမယ်ဖရာရဲ့ဘုန်းတော်ကတဲ့အပေါ်မှာပေါ်ထွန်းမယ်ဆိုရင်တရားကအဲ့ဒီနေရာမှာတဲ့မရက်သွားဘူး။ဘာပြောလို့ဆိုငါဒီတာ၍ဘုန်းပွင့်စေမယ်။တာ၍တဲ့ဟာဖရာရဲ့ဘုန်းတော် ਨੇ ပြည့်စုံတဲ့သူဖြစ်လာ။ဟာလေလုယာ။ပြန်မတာ၍ဘုန်းပွင့်အောင်မယ်။ဒီလောက်ပဲမဟုတ်ဘူးညီကောင်မောင်တို့သင်ဘုရားကသုံးပါဒီလောက်ပဲမဟုတ်ဘူးသင်ကဘုရားဘုန်းထင်ရှားစေတဲ့လူတယောက်ဖြစ်တယ်ဆိုရင်သင်ကနာခံတယ်သင်ကဘုရားဘုန်းကိုနေရာပေးတယ်သင်ကဘုရားအတွက်အသက်ရှင်တာမှန်တယ်ဘုရားကင်အတွက်ပဲရစ်ကောင်ခဲ့သောကိုယ်အသက်တော်ကိုပူဇော်တဲ့သူမှန်တယ်ဆိုရင်ဘုရားကဒီထက်ပိုပြီးသင်ကိုဘုန်းပွင့်ရတဲ့အခွင့်ကိုပေးမှာဖြစ်တယ်ဟာလေလုယာမကြခင်မှာကျမတို့မမြင်ဘူးသေးတယ်ဖခင်ဘုန်းတော်နောက်တဲ့ဆင်ကိုမြင်ရမှာဖြစ်နေအဲအော်ဘုရားလူတွေတိမ့်နေချီတန်းနေချီဟာကဲတင်ချင်းနေရလာကြမေလူတိမ့်နေချီတန်းနေချီဟာအသင်းတော်တွေကိုရောက်လာမေလူတိမ့်နေချီတန်းနေချီဟာနာယောဂါတွေငြိမ်းချလိမ့်မေနိုင်ငံတကာကလူတွေကိုအမှုဆောင်ရတဲ့အခွင့်တွေဖခင်ပေးမေတာ၍ဘုန်းပွင့်စေမေတာ၍များပြားတဲ့လူတွေကဖခင်ဘုန်းတော်ကိုလာကြည့်မှာဖြစ်တယ်ပြောပါတာ၍ဘုန်းပွင့်စေမေဟာလေလုယာပနီယကဆံကလည်းအဲ့ဒီရတဲ့ကိုရောကျွန်တော်ကျမအပြင်ကိုရောဘုံထင်ရှားပါအမေအလုံးမတည့်ရရအောင်ကျမနဲ့သူစက်ကြရအောင်ဒီကာလဟာသင်ထရမယ့်အချိန်ဖြစ်တယ်ဒီကာလဟာသင်လင်းရမယ့်အချိန်ဖြစ်တယ်ဘာအတွက်လဲဖခင်ရဲ့ဘုံကသင်ပေါ်မှာပို့ထွန်းလျက်ရှိတဲ့အတွက်ကြောင့်ဖြစ်တယ်ဖခင်ရဲ့ဘုံတော်ကဒီကာလမှာသူ့အချိန်ရောက်တဲ့အတွက်ကြောင့်မို့လို့ဒီအမှုကိုသူကိုယ်တိုင်နှိုးဆော်တာဖြစ်တယ်မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေဟာမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုယ်ခွင့်ခြင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။